မင်္ဂလာပါခင်ဗျာ2023ခုနှစ်ဇန်နဝါရီလ4ရက်နေ့မြစီမာ News Hour မြစီမာသတင်းအစီအစဉ်ကနေကြိုဆိုပါရယ်ကျွန်တော်ခန့်တွေပါအခုတင်ဆက်ပေးမယ့်သတင်းတွေကတော့စာရေးဆရာထင်းလင်းဦးလွတ်မဲ့စီးရင်မှာပါဝင်ပေမဲ့နေအိမ်ကိုပြန်မရောက်လာသေးတဲ့သတင်းကြိုင်းစိတ်ကြီးခြေဆိုင်ခလာယာ283နဲ့ခလာယာ32ကို KNL ပူးပေါင်းတပ်ဖွဲ့သိမ်းပိုက်ပြီးတော့တရင်မှုဇနီးကိုအရှင်ဖမ်းမိထားတဲ့သတင်းလွတ်လပ်ရေးနေ့တော်ဝင်လာကိုရုရှား၊ကမ္ဘောဒီးယားနဲ့နီပေါနိုင်ငံတို့ကသာပြေးပို့တဲ့တဲ့အကြမ်းဖက်မှုတွေရပ်ပြီးမတရားဖမ်းဆီးထားသူတွေကိုပြန်လွှတ်ဖို့စစ်ကောင်စီကိုအမေရိကန်တောင်းဆိုတဲ့တဲ့ဩစတြေးလျမှာရဟယင်နှစ်စီးတိုက်မိကပြက်ကျခဲ့ပြီးဗြိတိန်လူမျိုး2ဦးအပါဝင်4ဦးသေဆုံးခဲ့တဲ့တဲ့အပါဝင်အရေးကြီးတဲ့တဲ့တွေနဲ့အခြားစိတ်ဝင်စားပွဲရတဲ့တဲ့တွေကိုတင်ဆက်ပေးသွားမှာပါစာရေးဆရာထင်းလင်းကိုအင်းစိန်ဘိုဂျင်းထောင်ကနေပြန်လဲလွတ်မြောက်မယ်လို့သိရှိထားရပေမဲ့လည်းဇန်နဝါရီလ4ရက်နေ့နံနက်ပိုင်းချိန်ထိနေအိမ်ကိုပြန်မရောက်လာသေးဘူးလို့မိသားစုဝင်နဲ့နှီးဆက်သူတဦးကမျက်စိမှောက်ကိုပြောပါတယ်လွတ်မဲ့စီးရင်တဲ့ပါလာတယ်လို့တော့သိရတယ်ဒါပေမဲ့အခုချိန်ထိတော့အိမ်ပြန်ရောက်တာမျိုးမရှိသေးဘူးအထဲမှာပဲရှိနေသေးတယ်လို့ဆိုပါတယ်စာရေးဆရာထင်းလင်းကစစ်အာဏာသိမ်းတဲ့2021ခုနှစ်ဖေဖော်ဝါရီ1ရက်နေ့နံနက်ပိုင်းမှာစစ်ကောင်စီတပ်ရဲ့ဖမ်းဆီးတာကိုခံလိုက်ရတာပါပြည်သူအာဏာကိုလူယူသိမ်းပိုက်သူတွေကိုစန့်ကျင်တော်လှန်ရာဆိုတဲ့ခေါင်းစဉ်နဲ့သူ့ရဲ့ထင်လင်းအောင်အမည်ရှိလူမှုကွန်ရက်အကောင့်ကဆင်ပြီးတော့လိုက်လွှင့်ပြောဆိုခဲ့ပြီးတော့ဖမ်းဆီးခံခဲ့ရလည်းဖြစ်ပါတယ်။အဲ့ဒီနောက်စစ်ကောင်စီကပုံမှန်905ကာဂျီနဲ့ဆွဆွဲပြီးတော့အင်းစိန်အချင်းထောင်တွင်းမှာထားရှိခဲ့တာပါ။2022ခုနှစ်ဖေဖော်ဝါရီ22ရက်နေ့မှာအင်းစိန်အချင်းထောင်တွင်းရှိမြောက်ကလပါမြို့နယ်အထူးတရားရုံးကအလုကျန်းတဲ့ထောင်ဒဏ်3နှစ်ချမှတ်ခဲ့တာပါ။ဦးထင်လင်းဟာ2019ခုနှစ်မေလအတွင်းကနေပြည်တော်ဝက်စတန်ဟိလ်မူဂျိုကျောင်းမှာဖြစ်ပွားခဲ့တဲ့ဗစ်တိုးရီးယားကလေးငယ်ရဲ့အမှုမှာလိုက်ပါဆောင်ရွက်ပေးခဲ့သူတဦးလည်းဖြစ်ပါတယ်စစ်ကောင်စီကလွှတ်ပေးတဲ့စီရင်တွင်းမှာနိုင်ငံရေးကျင်းသားတွေဖြစ်ကြတဲ့သူရဦးအောင်ကိုစာရေးဆရာမဒေါက်တန်းမြအောင်နဲ့စာရေးဆရာဦးထင်လင်းတို့အပါအဝင်အကျဉ်းသားအချို့ကိုလည်းပါဝင်မယ်လို့တည်ရပါတယ်ခင်ဗျာဇန်နဝါရီလ4ရက်နေ့မှာကြားရောက်တဲ့လွတ်လပ်ရေးနေ့မှာစစ်ကောင်စီဥက္ကဋ္ဌဘိုးချုပ်မူကြီးမင်းအောင်လှိုင်စီကိုရုရှားကမ္ဘောဒီးယားနဲ့နီပေါနိုင်ငံတို့ကသာတဝင်လာတွေပေးပို့တယ်လို့စစ်ကောင်စီလက်အောက်ခံနိုင်ငံပိုင်သတင်းစာတွေမှာဖော်ပြထားပါတယ်။အဲ့ဒီသုံးနိုင်ငံကသာတဝင်လာတွေပေးပို့ကြပြီးအိန္ဒိယနဲ့တရုတ်ပါဝင်အခြားအိန္ဒိချင်းနိုင်ငံတွေကလက်လက်ရေးတဝင်လာပေးပို့တာမရှိပါဘူး။ဒါ့အပြင်အဆွေတော်ကျမ်းမာ၍အောင်မြင်မှုများရရှိပါစေကြောင်းနဲ့မြန်မာပြည်သူများငြိမ်းချမ်းရေးတာယာဝါပြောပါစေကြောင်းဆုမွန်ကောင်းတောင်းအပ်ပါသည်လို့လည်းရေးသားထားပါတယ်။ရုရှားနိုင်ငံနီသူကမ္ဘောဒီးယားနိုင်ငံဘရင်မင်းမြင့်နဲ့နီပေါနိုင်ငံတမရတို့ကလည်းအတိအတိတောင်းလာပေးပို့ခဲ့တယ်လို့စစ်ကောင်စီလက်အောက်ခံနိုင်ငံပိုင်သတင်းစာတွေကဖော်ပြထားပါတယ်။အာဏာသိမ်းပြီးနောက်နိုင်ငံတွေရဲ့ပိတ်ဆို့အရေးယူတာပြင်တန်တမန်တိုင်းဝမ်ကဖဲ့ကျင်ခံထားရတဲ့စစ်ကောင်စီဥက္ကဋ္ဌစီပြီးခဲ့တဲ့2022ခုနှစ်လွတ်လပ်ရေးနေ့ကလည်းနိုင်ငံအနည်းငယ်ကသာတောင်းလာပေးပို့ခဲ့ပါတယ်။စစ်ကောင်စီလက်အောက်ခံနိုင်ငံကြားရေးဝန်ကြီးဌာနရဲ့စီးရင်တွေရမနိုင်ငံနဲ့တန်တမန်ရေးဆက်သွယ်ထူထောင်ထားတဲ့နိုင်ငံပေါင်း125နိုင်ငံရှိတယ်လို့သိရပါတယ်။စက်ကောင်စီနဲ့ထိတွေ့ဆက်ဆံမှုရှိတဲ့ထိုင်း၊စင်ကာပူ၊တရုတ်၊အိန္ဒိယ၊အင်ဒိုနီးရှားနဲ့မလေးရှားနိုင်ငံတွေကလွတ်လပ်ရေးနဲ့တဝန်လာတွေပေးပို့တာတော့မရှိတာကိုတွေ့မြင်ရပါတယ်ခင်ဗျာ။အကြမ်းဖက်မှုတွေရပ်ပြီးတော့မတရားဖမ်းဆီးထားသူတွေကိုပြန်လွှတ်ပေးဖို့စက်ကောင်စီကိုအမေရိကန်တောင်းဆိုတဲ့သတင်းနဲ့ဆက်ချင်ပါတယ်။အပြည့်အစုံကိုမတ်ရွှေကြည်ကတင်ဆက်ပေးပါမယ်။မြန်မာစစ်ကောင်စီအနေနဲ့အကြမ်းဖက်မှုတွေရပ်တန့်ပြီးမတရားဖမ်းဆီးချုပ်နှောင်ထားသူတွေကိုပြန်လွတ်ဖို့အတားအဆီးအကန့်အသတ်မရှိလူသားချင်းစာနာမှုအကူအညီတွေအတားအဆီးအကန့်အသတ်မရှိပေးခွင့်ပြုဖို့နဲ့စစ်မှန်ပြီးအားလုံးပါဝင်ခွင့်ရှိတဲ့ဒီမိုကရေစီစနစ်ကိုလိုလားနေတဲ့ပြည်သူတွေရဲ့ဆန္ဒကိုအတိအမှတ်ပြုဖို့အမေရိကန်နိုင်ငံကတောင်းဆိုလိုက်ပါတယ်ဇန်နဝါရီလ4ရက်နေ့မှာကြာရောက်တဲ့85နှစ်မြောက်လွတ်လပ်ရေးနေ့အခါသမယမှာမြန်မာပြည်သူတွေပေါ်ထားရှိတဲ့အမေရိကန်ပြည်ထောင်စုရဲ့ဂတိကဝတ်ကိုနိုင်ငံသားရင်းဝင်ကြီးကထက်လောင်းအတည်ပြုထုတ်ပြန်လိုက်တာဖြစ်ပါတယ်။မြန်မာနိုင်ငံရဲ့လွတ်လပ်ရေးစင်ရတုနှစ်အထိမ်းအမှတ်အဖြစ်အမေရိကန်နိုင်ငံသားရင်းဝင်ကြီးအန်တိုနီယိုဘလင်ကင်ကဇန်နဝါရီလ3ရက်နေ့ရက်စွဲနဲ့ထုတ်ပြန်ပြောကြားရမှာအမေရိကန်ပြည်ထောင်စုအနေနဲ့မြန်မာပြည်သူတွေနဲ့ကိုယ်ကျမကိုဖန်တီးနိုင်တဲ့မြန်မာပြည်သူတွေရဲ့စွမ်းအားကိုအားပေးထောက်ခံလာတာကာလကြာမြင့်ခဲ့ပြီဖြစ်ကြောင်းယနေ့လက်ရှိအချိန်မှာမြန်မာပြည်သူတွေရဲ့ဆန္ဒနဲ့ဒီမိုကရေစီဖွံ့ဖြိုးတိုးတက်ရေးလမ်းကြောင်းကိုမြန်မာစစ်ကောင်စီကပိတ်ဆို့ဟန်တာထားကြောင်းဖော်ပြထားပါတယ်။ဆီယနာရှင်ဖွဲ့စည်းဟာ၎င်းတို့ရဲ့အကြမ်းဖက်မှုများရပ်တန့်ရန်မတရားဖမ်းဆီးထိန်သိမ်းထားသူတွေကိုလွှတ်ပေးရန်
လူသားချင်းစာနာထောက်ထားမှုအကူအညီများအတားအဆီးမရှိပေးအပ်ခွင့်ပြုရန်နဲ့စစ်မှန်ပြီးအများပါဝင်နိုင်တဲ့ဒီမိုကရေစီပေါ်ထွန်းလာစေရေးလိုလားတဲ့ပြည်သူတွေရဲ့ဆန္ဒကိုအသိမှတ်ပြုရန်အချက်များကိုအမေရိကန်ကတောင်းဆိုလိုက်တာဖြစ်ပါတယ်ကင်းပြည်နယ်ကြာရင်စိတ်ကြီးမြို့နယ်ခြေဆိုင်စစ်ကောင်စီရဲ့ခလာရ283နဲ့ခလာရ32တပ်တို့ကိုကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA ပူးပေါင်းတပ်ဖွဲ့ကဒီကနေ့ဇန်နဝါရီ4ရက်နေ့နေ့ပိုင်းကဝင်ရောက်တိုက်ခိုက်ပြီးနောက်စခန်းကိုသိမ်းပိုက်ထားနိုင်တယ်လို့ခိုင်မာတဲ့ KNLA တရင်ရင်းမြစ်တူကမျိုးစီမာကိုပြောပါတယ်ကြာရင်စိတ်ကြီးမြို့ဝင်ရှိစစ်ကောင်စီတပ်ခလာရ283နဲ့ခလာရ32တို့ကို KNLA ပူးပေါင်းတပ်ဖွဲ့ကတိုက်ခိုက်သိမ်းပိုက်လိုက်ပြီးကြံရှိတဲ့ခလာရ284တရင်ကိုဆက်လက်တိုက်ခိုက်ခံရပြီးတိုက်ပွဲတွေပြင်းထန်နေတယ်လို့တရင်ရင်းမြစ်ကပြောပါတယ်စစ်ကောင်စီဘက်ကအသေးပြောက်များတယ်အရှင်ဖမ်းမိသူတွေလည်းရှိတယ်ခလာရ32ရဲ့လက်နက်တိုက်ကိုလည်းတင်ထားတယ်လို့ဆိုပါတယ် KNL သတင်းရင်းမြစ်ရဲ့အဆိုအရတိုက်ပွဲအတွင်းခလာရ32တက်မှတရင်မှုဘိုမူးကျော်စင်ဦးရဲ့ဇနီးဖြစ်သူဒေါ်တိရိဝေလည်းအရှင်ဖမ်းဆီးထိန်းသိမ်းခံထားရတယ်လို့သိရပါတယ်လက်ရှိမှာစစ်ကောင်စီဘက်ကကြိုင်းစိတ်ကြီးမျိုးဝင်းကျင်ကိုလေကြောင်းတိုက်ခိုက်တာတွေအများပြပြုလုပ်နေပြီးတိုက်ပွဲတွေဆက်လက်ပြင်းထန်နေတယ်လို့သိရပါတယ်အခုကြိုင်းစိတ်ကြီးတိုက်ပွဲနဲ့ပတ်သက်ပြီးကရင်မျိုးသားစီယုံ KNU ဘက်ကတစုံတရာထုတ်ပြန်လာတာတော့မရှိသေးပါဘူးမြစည်းမအနေနဲ့နောက်ဆက်တွဲသတင်းတွေကိုဆက်လက်စုံစမ်းစောင့်ကြည့်နေတာပြုလုပ်နေပါတယ်အလားတူ KNU တပ်မဟာ6ထိန်းချုပ်နယ်မြေဖျားသုံးစုမျိုးနဲ့တောင်စွန်းကျေးရွာရှိအချမ်းဖက်စစ်ကောင်စီရဲ့လက်အောက်ခံဖြစ်တဲ့ BGS ကန်ကုန်းနှစ်ခုကို KNLA ပူးပေါင်းတပ်ဖွဲ့ကဒီဇင်ဘာ31ရက်နေ့မှစတင်ကသိမ်းပိုက်ထားပြီးလက်ရှိမှာအဲ့ဒီနေရာမှာတိုက်ပွဲတွေပြင်းထန်နေတယ်လို့သိရပါတယ်ခင်ဗျာဩစတြေးလျမှာရဟယင်နှစ်စီးတိုက်မိကံပြတ်ကျခဲ့ပြီးတော့ဗြိတိန်လူမျိုး2ဦးအပါအဝင်4ဦးသေဆုံးခဲ့ပါတယ်ဒီသတင်းကိုကိုຫນွေဦးမောင်ကတင်ဆက်ပေးပါမယ်ဩစတြေးလျခီးသွားဒေတာတခုအနည်းတဲတောင်ကုန်တခုပေါ်မှာရဟယင်နှစ်စီးတိုက်မိကံပြတ်ကျခဲ့တဲ့အတွက်ဗြိတိန်လူမျိုးစုံတွဲတရွဲအပါအဝင်4ဦးသေဆုံးခဲ့ကြောင်းစုံစမ်းစစ်ဆေးရေးမှူးများက January 3ရက်အင်္ဂါနေ့မှာပြောကြားခဲ့ပါတယ်ရဟယင်တစ်စီးက Queensland ရဲ့ဂိုဂိုစကန်ဂျီကိုဆင်းသက်လာချိန်မှာအလားတူဆင်းသက်ရန်ချင်းကပ်လာတဲ့အချားရဟယံတစည်းရဲ့အမည်ကိုပန်ကာနဲ့တိုက်မိခဲ့ပြီးပြတ်ကျခဲ့ကြောင်းလေးချောင်းဘေးကင်းရေးကော်မရှင်နာအန်ကက်မစ်ရှောကပြောကြားခဲ့ပါတယ်ဒီတိုက်မိတဲ့ဖြစ်စဉ်မှာရဟယံရဲ့ပင်မပန်ကာနဲ့ဂီယာဘောက်စ်တွေကကိုရီကနေပြုတ်ထွက်သွားပြီးတဲတောင်ကုန်တစ်ခုပေါ်ကိုကြေကွဲပေါ်ရာပြတ်ကျသွားခဲ့ကြောင်း၎င်းကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်ရဟယံပေါ်မှာလိုက်ပါလာသူ9ဦးရှိပြီးလေယာဉ်မှူးနဲ့အချားခီးတဲ့6ဦးလို့ပါဝင်ပါတယ်လီယမ် Ashley Jenkinson နဲ့အတူခီးတဲ့၃ဦးသေဆုံးခဲ့ကြောင်းရဲတပ်ဖွဲ့ကအင်္ဂါနေ့မှာထုတ်ပြန်ခဲ့ပြီးအခြားခီးတဲ့၃ဦးမှာစိုးရင်ရတဲ့အခြေအနေမှာရှိကြောင်းသိရှိရပါတယ်။သေဆုံးသူများထဲမှာလေမယားလိုယူဆရတဲ့ပြည်တွင်လူမျိုး၂ဦးပါဝင်ကြောင်း Queensland ရဲတပ်ဖွဲ့မှစစ်ဆေးရေးမှူး Mike Campbell ကဆိုပါတယ်။ Jenkinson ဟာ Australia ရဲ့လက်တလောရေကြီးရေရှမ်းမှုကပ်ဘေးအတွင်ကယ်ဆယ်ရေးမစ်ရှင်ကိုပြန်တမ်းပေးခဲ့တဲ့ကျွမ်းကျင်တဲ့လေယာဉ်မှူးတစ်ဦးဖြစ်ကြောင်းတငယ်ချင်းဖြစ်သူ Andrew Taylor ကနိုင်ငံရဲ့ရုပ်သံသတင်းဌာန ABC တို့ပြောကြားခဲ့ပါတယ်။ဒုတိယရဟယံမော်ရှိလူ6ဦးစလုံးအသက်ဘေးမှလွတ်မြောက်ခဲ့ပြီးလေယာဉ်မှူးကန်းမှထိခိုက်ပျက်စီးသွားပေမဲ့အနည်းအနားမှာအံ့ဩဖွယ်ရာဆင်းသက်နိုင်ခဲ့ကြောင်းစုံစမ်းစစ်ဆေးသူများကပြောကြားခဲ့ပါတယ်။မန္တလေးတိုင်းမြစ်သားမြို့နယ်မှာစစ်ကောင်စီခန့်အုပ်ချုပ်ရေးမှုနဲ့ရာယီမှုတို့တနက်နေ့ပြစ်သက်ခံလိုက်ရပါတယ်။ဒါရဲကောင်ကြီးရွာကစကားစအုပ်ကြီးနဲ့ရာယီမှုကိုအုပ်ကြီးအိမ်ဝိုင်းထဲမှနေတတ်သွားတာပါ။ရိုင်မှုကိုလူလေးယောက်ကအုတ်ကြီးအိမ်လိုက်ပြခိုင်းပြီးဟိုရောက်တော့200စလုံးကိုတနက်နဲ့ပြစ်တက်သွားတာပွဲချင်းပြီးပဲလို့မြစ်သားမြို့နယ်ဒေသခံတဦးကမျက်စိမှကိုပြောပါတယ်တနက်နဲ့ပြစ်တက်ခံရသူ9ဦးလုံးဟာမြစ်သားမြို့နယ်ရဲ့ဓာရဲကောင်ကျေးရွာမှာဖြစ်ပြီးကျေးရွာအုတ်ချုပ်ရေးမှုဦးတောင်းမြင့်နဲ့ရာအိမ်မှုချစ်ကိုကိုငိမ့်လို့ဖြစ်တယ်လို့သိရပါတယ်မျက်နှာတွေကိုကြီးတစ်ပြစ်သွားတာဗျနှစ်ဖူးမှာကြည်စံရတစ်ချက်စီနဲ့200စလုံးပွဲချင်းပြီးပဲတနက်သမားတွေကတော့အခြားအနေပြုတ်သွားတာမရှိပါဘူးဖြစ်ပြီးပြေးတာပဲလို့ဒေသခံတဦးကဆိုပါတယ်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးဘယ်ဖွဲ့စည်းကလှုပ်ဆောင်သွားတယ်ဆိုတာတော့မသိရှိရသေးပါဘူးမန္တလေးတိုင်းကြောက်စဲခရိုင်မြစ်သားမြို့နယ်ကဓာရဲကောင်ကြေးရွာဟာစစ်ကောင်စီစန့်ကျင်ကြောင်းကိုတနိုင်ငံလုံးတန်ဘုံတီးဆန္ဒထုတ်ဖော်စဉ်ကစစ်ကောင်စီတပ်ရဲ့ရန်ကားစွာပစ်ခတ်ခရံခဲ့ရပြီးကြေးရွာအုပ်ချုပ်ရေးဖွဲ့စည်းရဲ့နိုင်ကျင့်ဗိုလ်ချခံရတယ်လို့သိရပါတယ်ခင်ဗျာမြန်မာတရုတ်နယ်စပ်လွယ်ကျယ်မြို့မှာနှစ်တကူအထိမ်းမဲ့အုပ်စုဖွဲ့အရက်တောင်နေတော့အမျိုးသား10ဦးသေဆုံးသွားခဲ့ပါတယ်လွယ်ကျယ်မြို့အောင်ချမ်းသာရပ်ကွက်မှာရှိတဲ့အရက်ဆိုင်တဆိုင်မှာအုပ်စုဖွဲ့အရက်တောင်နေတဲ့အမျိုးသား12ဦးတည်းက10ဦးသေဆုံးသွားခဲ့တာပါဇန်နဝါရီ2ရက်ကဖြစ်တာနှစ်တကူပွဲဆိုပြီးအုပ်စုဖွဲ့တောက်ကြတာ
ောက်ပြီးမြနေပိုင်းကြမှာတည်သွားကြတာပါလို့လွယ်ကျဲမြို့ခံတူကပြောပါတယ်အသက်24နှစ်ကနေ52နှစ်အရွယ်ကြားမြို့သား10ဦးတည်ဆုံးသွားခဲ့တာတယ်လို့လွယ်ကျဲမြို့ကျမ်းမာရေးဝန်ထမ်းတူကလည်းပြောပါတယ်တယောက်စားနှစ်ယောက်စားတည်တာကနေ10ယောက်အထိတည်သွားတာတော်တော်လေးထိတ်လန့်စရာပဲတခါမှမကြားဘူးလို့သူကဆိုပါတယ်ဒီရက်ဆိုင်ကဗမော်မျိုးကအရက်ချက်စက်ယုံတစ်ခုကနေဝယ်ရောက်နေတာဖြစ်တာကြောင့်ဒီစက်ယုံကိုလည်းပိတ်သိမ်းလိုက်တယ်လို့လွယ်ကျဲမျိုးထွေအုပ်ဝန်ထမ်းတူကပြောပါတယ်ဒါအပြင်အဲ့ဒီအောင်ချမ်းသာရဲကွက်ကအရက်ဆိုင်ပိုင်ရှင်ကိုလည်းရဲတပ်ဖွဲ့ဝင်တွေကဖမ်းဆီးထားတယ်လို့သိရပါတယ်အရက်ကိုတခွဲစစ်ဆေးရမှာဖြစ်တယ်လို့ဗမော်မျိုးရဲရာရှိတူကဆိုပါတယ်လွယ်ကျဲမျိုးဟာတရုတ်နိုင်ငံရဲ့နယ်စပ်ဂိတ်ဖွင့်ထားတာကြောင့်ဒေသတွင်းစားတောက်ကုန်တွေကိုတရုတ်ဘက်လည်းတင်သွင်းတယ်လို့အနည်းဆက်ဆုံးမျိုးဖြစ်တဲ့ဗမော်မျိုးဘက်ကနေလည်းတင်သွင်းလေးရှိတဲ့မျိုးဖြစ်ပါတယ်ခင်ဗျာနောက်ဆုံးကြံရှိနေတဲ့နိုင်ငံတကာသတင်းတွေကိုကိုနွေဦးမောင်ကတင်ဆက်ပေးပါမယ်ဘာကီနာဖာဆိုအနောက်မြောက်ပိုင်းမှာရုပ်လောင်း28ခုတွေ့ရှိပါတယ်ဘာကီနာဖာဆိုအနောက်မြောက်ပိုင်းမှာသတင်းဘက်ကုန်ပိုင်းကရုပ်အလောင်း28လောင်းကိုတွေ့ရှိခဲ့ပြီးမြို့သူမှာတာဝန်ရှိကြောင်းထင်ကြီးပေးမှုများမြင့်တက်လာတာနဲ့အမျှစုံစမ်းစစ်ဆေးမှုများလှုပ်ဆောင်နေကြောင်းအစိုးရကပြောကြားခဲ့ပါတယ်ကြသည်မီလာများအတွင်လုံချုံရေးတပ်ဖွဲ့များနဲ့ရဲသားများကိုပြစ်မှတ်ထားတိုက်ခိုက်မှုများတိုးမြင့်လာခဲ့ပြီးအထူးသဖြင့်ဂျီဟတ်ဝါဒီများနဲ့တိုက်ခိုက်နေတဲ့မာလီနိုင်ဂျာတို့နဲ့ထိစပ်နေတဲ့မြောက်ပိုင်းနဲ့အရှေ့ပိုင်းဒေသများမှာတိုးလာခဲ့ပါတယ်။ဒဇမလ30-31ရက်ညများကနိုနာမှာဖြစ်ပွားခဲ့တဲ့အဖြစ်အပျက်တစ်ခုဖြစ်နိုင်ကြောင်းအစိုးရရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ပနမအစည်းအခမ်းချက်များမှာတည်ဆုံးသူ28ဦးလို့ဖော်ပြထားပြီးစုံစမ်းစစ်ဆေးမှုတစ်ခုဖွင့်လှစ်ပြီးဖော်ထုတ်ရန်တိုက်တွန်းကြောင်းပြောကြားခဲ့ပါတယ်။ကမ္ဘာအစိုးရဆုံးနိုင်ငံဖြစ်တဲ့ဘာကီနာဖာဆိုဟာယခုနှစ်အတွင်းစစ်တပ်ကအာဏာသိမ်းခြင်းအပြင်၎င်းကိုမကျေနပ်တဲ့စစ်တပ်အရာရှိများရဲ့ထက်ဆင့်အာဏာသိမ်းမှုနဲ့ကြုံတွေ့ခဲ့ရပါတယ်။2015ခုနှစ်ကလေးကအနောက်အာဖရိကနိုင်ငံဟာအယ်ခိုင်ဒါနဲ့ IS အဖွဲ့တို့နဲ့နှင်းနွယ်တဲ့ဂျီဟတ်ဝါဒီများရဲ့တောင်းကျမ်းမှုနဲ့ရင်ဆိုင်ခဲ့ရပြီးလူပေါင်း2000နီးပါးအိုးအိမ်စွန့်ခွာထွက်ပြေးနေရပါတယ်။အစ္စရေးမှာလက်ရာအစွန်းရောက်အစိုးရရဲ့ဝန်ကြီးချုပ်အဖြစ်နေတန်ယာဟုအာဏာပြန်ရလာပါတယ်။အစ္စရေးနိုင်ငံရဲ့သမိုင်းမှာလက်ရာအရင်ဆုံးအစိုးရဖြစ်လာဖို့လေးလာသူတွေကရှုမြင်ကြသလိုအတိုက်ခံများကြားသဘောထားကွဲလွဲပြီးတဲ့နောက်ဒီဇင်ဘာလ29ရက်ကြာတာပြည်နေ့ကအစ္စရေးရဲ့သဘောထားတင်းမာသူဝါယင့်ကောင်းဆောင်ဘန်ဂျမင်နေတန်ယာဟုကဝန်ကြီးချုပ်အဖြစ်ကျန်းသက်စွာကျင်းဆိုခဲ့ပါတယ်။တရားရုံးမှာအဂတိလိုက်စားမှုစွဲချက်တင်ခံနေရတဲ့အသက်83နှစ်အရွယ်နေတန်ယာဟုဟာအစ္စရေးသမိုင်းမှာဝန်ကြီးချုပ်အဖြစ်တက်တမ်းအရှိကြာဆုံးတာဝန်ထမ်းဆောင်ခဲ့သူဖြစ်ပြီး1996မှ1999 2009မှ2021ခုနှစ်များအတွင်းနိုင်ငံကိုဦးဆောင်ခဲ့ပါတယ်။လွှတ်တော်က၎င်းရဲ့အစိုးရကိုအတည်ပြုရန်မဲခွဲဆုံးဖြတ်ခဲ့ပြီးဝန်ကြီးဟောင်းအီမာအိုဟာနာကိုအစ္စရေးလွှတ်တော်ရဲ့ပထမဆုံးလိင်တူချစ်သူပြောခွင့်ရအဖြစ်ရွေးချယ်ခဲ့ပါတယ်။ကြာတာပရီးနေ့ညနေခင်းမှာပြုလုပ်တဲ့၎င်းရဲ့ပထမဆုံးသောအစိုးရအစည်းအဝေးမှာနေတန်ယာဟုက၎င်းရဲ့အထက်ကရည်မှန်းချက်များအဖြစ်နျူကလ িয়ার လက်နက်တိုက်တိစောက်ရန်အီရန်ရဲ့ကြိုးပမ်းမှုတွေကိုဟန်တားဖို့နဲ့အစ္စရေးနိုင်ငံအတွင်းလုံခြုံရေးနဲ့တည်ငြိမ်ရေးကိုပြန်လည်ရယူရန်ဖြစ်ကြောင်းပြောကြားခဲ့ပါတယ်။ဒါ့အပြင်အမေရိကန်ဂျာဝင်ညှိနှိုင်းပေးတဲ့ UAE, Bahrain, Morocco နိုင်ငံတွေနဲ့ပုံမှန်ဆက်ဆံရေးပြန်လည်ထူထောင်ရန်သဘောတူညီချက်များအတိုင်းအာရဗ်နိုင်ငံများနဲ့ငြိမ်းချမ်းတဲ့အဝိုင်းအဝန်းကိုချဲ့ထွင်သွားရန်မျှော်လင့်ထားကြောင်း၎င်းကဆက်လက်ပြောကြားခဲ့ပါတယ်။မြစည်းမနျူးစ်အာဝါမြစည်းမသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်။ကျွန်တော်ခန့်ရွေးပါ